မလေး if you စေမြင့်ထက်လို့နေရာယူပေးပါလက်ထုံးတာလေးတွေချင်းချက်ပေးပါဦးခင်ဗျာပြီးတော့ချော်ပြပါဦးမယ်ခင်ဗျာ
လူညာကြီးတစ်ချင်းလို့ယူရပါလေလူညာကြီးလူညာကြီးဆေးရှိပါတော့ကားလို့ရတယ်ညာI'm gonna be right back.